အဲ့တော့အမိနဲ့ကိုအဖွဲ့သည်နာမည်လေးတစ်ချက်ပြောပြ။ကျွန်တော်နာမည်ကို April Juju ပါနော်။ဟုတ်။အာစာနာ Save the Natural Resource အဖွဲ့ရဒါရိုက်တာပါ။အာပြီးတော့ Save the Seven Network ရဲ့အဖွဲ့ဝင်ပါဗျာ။ဟုတ်။ဟုတ်ဆရာဟိုကနည်းနည်းဆရာပြောတာလည်းကောင်းပါတယ်။ပထမပြောတဲ့ဆိုတော့ဒီအခုက data ကန်တွေကရွာတွေက125ရွာလောက်ရှိတော့လေ။ဟိုဘယ်လိုမျိုးဖြစ်စေကျင်လေဖြစ်တင်လေပေါ့အဲ့ဒီကလေးတုံးသက်ပြီးပါအောင်နော်ဟုတ်ကဲ့ဗျာကျွန်တော်အခု100လောက်ဆက်ရ25ထဲ28ရွာပေါ့နော်28ရွာဆိုတော့ဒီဘေးပတ်ဝန်းကျင်အားဆိုရင်ကျွန်တော်ဒီဟိုပေါ့ဒီမိုတွေပိုင်းဆိုဒီနားမှာရှိပြည်ပြော်မှာငါးရီပစုံနေရတာတွေရှိရဲ့ပြော်မှာတို့ဒီတောက်ရီ3ရီပဲဒီကနေရနေကြတဲ့ဟာတွေရှိရဲ့ပေါ့နော်ပြီးတော့နောက်ကျွန်တော်တို့ဒီမှာထက်ချရတဲ့ဟာတွေဆိုဒီကထွက်တဲ့မိရဲ့ငါးရီဆိုတချို့နေရာဒီတချို့နေရာတွေကမဝယ်တော့ဘူးဆိုတဲ့ဟာမျိုးတွေကျွန်တော်ဒီမှာမုံအော်မုံငါးပူတွေရှိရဲ့မုံငါးပူကထွက်တဲ့ဟာတွေမဝယ်တော့ဘူးဆိုတဲ့အမျိုးနောက်ဆက်သွဲဒေတာအတွက်ထိခိုက်တဲ့ဟာတွေရှိရဲ့ပေါ့နော်အဲ့တော့ဒီခန်းစားရတဲ့ကြေးပါ28ရာ4ပါပဲအဲ့ဒါနဲ့ပတ်သက်ပြီးဒီဘက်မှာဖွင့်ဖြိုးသွားတယ်ဆိုတဲ့စကလုံးကိုတော့ကျွန်တော်တို့ဟိုအခြားနေရာမှာဖွင့်ဖြိုးဖို့အတွက်ဒီ28ရာသတိပေးရမယ်ဆိုတဲ့ဟာမဖြစ်တဲ့မှာအဲ့တော့ဒီ28ရာလောကဖြစ်ရှိနေတဲ့ဒေတာခန်းနေနေတဲ့တကယ်ဖြစ်စေရှင်နဲ့သူတို့ကိုယ်တိုင်လက်ခံတဲ့ဖွင့်ဖြိုးမှုသူတို့ကိုယ်တိုင်လက်ခံတဲ့ဒေတာလုံချုံရေးစာဝတ်နေရေးအဲ့ဒါတွေပေါ်မှာဒေတာခံရအတန်တွေကြေကြာပို့နောက်ထပ်ကျပါတယ်ပြီးတော့မှအခုလက်ရှိဒီရေမဲတဲ့နောက်မှာဒေတာခံတွေစိုးရိမ်ပူပန်နေတဲ့ပုံမှာတိကျတဲ့တိကျတဲ့ခုနတွေ့ရှိချက်လိုမျိုးတွေဒီကြောင့်အပေါ်မှာလှုပ်ဆောင်ပေးဖို့အတွက်ကာကွယ်ပေးဖို့အတွက်ဒီအာဆက်လက်လှုပ်ဆောင်ပေးတင်ပါတယ်ဒေတာခံတွေအနေနဲ့လည်းဒီပေါ်မှာကိုယ်တကယ်ကြုံတွေ့နေရတဲ့အခက်အခဲတွေကိုကျွန်တော်တို့အခုဒီမှာဝင်လင်းပြောကြလို့မျိုးပဲဆက်ကြဆက်ချတဲ့ဖြစ်နေအစိုးရအနေနဲ့ရောအာနိုင်ငံတော်အစိုးရအနေနဲ့ရောဒီကြောင့်ထက်တွင်စဉ်းစားပြီးတော့မှဒေတာခံတွေအတန်ကိုဒီထက်ပိုပြီးတော့လေးလေးလက်လက်နားတော့ပြန်ပါတယ်ဟုတ်ဒီဘွယ်ရောအခုကဒေတာခံတွေပေါ့နော်လူလူတွေပါဝင်လာတဲ့အတွက်ဒီစုတောင်းပွဲရဲ့အကျိုးသက်ရောက်မှုကရောဘယ်လိုဖြစ်လာနိုင်တုံးတယ်ဟုတ်ကဲ့ဗျဒီစူတောင်းပွဲအနေနဲ့ကတော့ကျွန်တော်တို့ဒါဒီရိုးရအနေနဲ့မြေတာဖူတာရာစူတောင်းပွဲလုပ်တာပေါ့နော်နောက်တစ်ခုကတော့ဒေသခံအနေနဲ့ဒီပေါ်မှာအချင်းချင်းဆိုရနေပါတယ်ဆိုတဲ့ဟာကိုကျွန်တော်တို့ဒီနယ်ဆိုရရောဒီဟာပေါ်မှာအာပေါ်ပြတဲ့ပွဲလေးဖြစ်ပါတယ်အဲ့တော့ဒီနယ်ဆိုရအနေနဲ့ဒီပေါ်မှာဟိုနောက်ထပ်အချင်းတစ်ခါလည်းလာပြီးတော့မှရှိတဲ့ဆီလေးလာချပါရလို့ဘာလို့မဟုတ်ပဲနဲ့ဒီချက်ပို့ပြီးတော့မှလေးနဲ့တဲ့ဒီချက်ပို့ပြီးတော့မှဒေသခံတွေပေါ်ဟိုဥစားနာတယ်ဆိုတဲ့ဟာမျိုးကိုထက်ထွက်စစ်စားပေးနိုင်မယ်လို့မျှော်လင့်ပါတယ်ဟုတ်ဆရာတခြားကျွန်တော်မမေးလိုက်မိပဲနဲ့လေဖြည့်ပြောဆရာများရှင်ပြောပြီးဟုတ်ကဲ့ဗျဖြည့်ပြောဆရာရှင်တော့ကျွန်တော်အခုမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးမှာဆိုရင်ကျွန်တော်စွမ်းအင်လိုအပ်တာတွေရှိတယ်နောက်တခြားလိုအပ်တဲ့အားတွေအတွက်ထုတ်ကုန်တွေထုတ်ဖို့အတွက်ကိုတုံးဖို့ဆိုကြောင်ပြီးသွေးရောအရင်အထက်အားပြုပြီးတုံးတယ်ပေါ့နော်တုံးဖို့အတွက်ကိုလည်းနိုင်ငံတော်ဆိုရကစဉ်းစားလိုက်ရရှိတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ကကြောင်ပြီးသွေးကြောင်ပြီးသွေးတစ်ခုခဲကကျွန်တော်တို့အတွက်ရွေးချယ်ကြမဟုတ်ဘူးကျွန်တော်တို့ဒေတာခန့်တွေကဲမှာဒေတာတွေအနေနဲ့ကတခြားပညာရှင်တွေအနေနဲ့ကကြောင်ပြီးသွေးမှာမဟုတ်ဘဲနဲ့တခြားနည်းလမ်းတွေနဲ့ကျွန်တော်တို့ဖွံ့ဖြိုးရေးတွေကိုလွတ်ဆောင်လို့ရပါတယ်အဲ့တော့ကျွန်တော်ကြောင်ပြီးသွေးသုံးပါပဲမဟုတ်ဘဲနဲ့အခြားသောနည်းလမ်းတွေကိုဆက်ပြီးတော့မှစဉ်းစားကြည့်ချင်ပါတယ်စဉ်းစားသေးလို့ပါတယ်ကျွန်တော်ကြောင်ပြီးသွေးသုံးကြမလို့ပဲနဲ့လုံလုံရတဲ့နည်းလမ်းတွေဒေတာခန့်ပြည်သူတွေစွန့်ချင်ပညာရှင်တွေနဲ့တခြားဆွေးနွေးတင်ပြီးမိမသားလဲအာတော့ဘာမှမကြည့်ကြမှုလည်းဆုံးဒေတာလူကျူကတကယ်လိုအပ်တဲ့ဖွံ့ဖြိုးမှုပဲလွတ်ဆောင်ပေးတင်ပါတယ်ဗျဆရာပြည့်တော်မှာကျေးဇူးတင်ပါတယ်ပါတယ်ကျွန်တော်တို့ဒီအာရှမ်းပြည်နယ်အခြေဆိုင်ကပါကျွန်တော်တို့ဒီခရီးပြည်နယ်ကျောင်းပြည်နယ်ပတ်သက်ပြီးလာရတယ်ဆိုတော့ကျွန်တော်ရှမ်းပြည်နယ်မှာလည်းဒီချင်းနဲ့ပတ်သက်ပြီးတော့မှာကျောင်းပြည်သွေးဆွေးနွေးရေးကျွန်တော်ဒေသခံပြည်သူတွေတစ်ပြည့်ခံစားနေရတာရှိရဲ့အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်တို့လူထုဆောင်ပြီးလူထုဆောင်နေကြရလဲရှိပါအဲ့ဒါအဖြစ်ဒီခုခရီးမှာတပြည့်ဖြစ်နေတယ်ဆိုတဲ့အပေါ်မှာလည်းကျွန်တော်လာရောက်ပူပေါင်းဆောင်ရွက်လို့ဖြစ်ပါတယ်ကျောင်းပြည်နယ်ပတ်သက်လို့ရှိရင်တော့ကျွန်တော်တို့ကျောင်းပြည်သွေးကတစ်ကဘာလုံးမှာကျွန်တော်2016 Paris Agreement လို့ခေါ်တဲ့အဲ့တော့နိုင်ငံပေါင်း194နိုင်ငံရေထူတာတဲ့မှာမြန်မာနိုင်ငံကလည်းပါပါတယ်အဲ့တော့ကျွန်တော် 2020 2030 မှာကဘာကြီးပြုလွှဲလာတဲ့ဟာကိုဆော့ချဖို့အတွက်ကျွန်တော်ချောင်းမီသွေးကိုမတုံးဆွဲဖို့ Fossil Fuel ကမတုံးဆွဲဖို့ဆိုတော့သဘောတူညီချက်တွေရှိပါတယ်ဒါပေမဲ့အဲ့ဒီသဘောတူညီချက်တွေရှိနေတဲ့ဟာကိုမြန်မာနိုင်ငံပြည်ပြောင်းလဲမှုနဲ့အတူဖွံ့ဖြိုးရေးဆိုတဲ့အောက်ကနေပြီးတော့မှာကျွန်တော်တို့ဒီတခြားနိုင်ငံကမတုံးတော့ပဲရပ်ထားလိုက်တဲ့ကြံနေသမျှချောင်းမီသွေးတွေအကုန်လုံးကိုဒီနိုင်ငံမှာကွန်ပျူတာကောင်းတဲ့ခုတည်းနဲ့ကြောင်ပြီးသွေးရဲ့ကြီးကျယ်တုံးနေကြတဲ့ဟာဒီနိုင်ငံအတွက်အရင်အငြင်းများပါတယ်အခုလက်ရှိဆိုလို့ရှိရင်လည်းကျွန်တော်ဒီချက်မှာလေတုညဉ့်ညံတဲ့ဟာတွေမြေတုပြင်းညံတဲ့ဟာတွေဒေတာခံတွေဒီသူကင်ဆာတို့ဒီယောဂနောက်ဆက်သွယ်ယောဂတွေကိုကျွန်တော်တို့သူတွေမှအနေနဲ့တွေ့ရှိထားတဲ့ဟာတွေကိုလည်းဒါတော်တို့ဘာလို့ကနေပြီးတော့မှထွက်ထားတဲ့အချိန်ကစားတွေရှိပါတယ်ထို့သူပဲဒီကရင်နေမှာဆိုလို့ရှိရင်လည်းကျွန်တော်တို့မြင်သာတဲ့ဆူချိုးဖြစ်တဲ့ရေမဲတဲ့ကိစ္စပေါ့နော်ဒီရေမဲတာကနေစပြီးတော့မှအခုဒီခြေရွာတစ်ခုလုံးဆိုလို့ရှိရင်ရေတွေကိုဟိုဒီဒေတာကြီးကိုမတုံးရတော့ဘဲနဲ့အပြင်ကလလူရဲ့ယူဆောင်နေရတာတွေဟ
quali piede di piede lavi, no? Allora, so io ne ne ho, so io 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 ทีเนี่ยช่วยตัวอ๋อตั้งที่ช่วยตัวเนาะทุกคนก็จะกับบ้านเนี่ยฉีดวิออกมาเฉพาะตุ้งขาเนี่ยเฉพาะตุ้งยี่เจ้าก็ไล่หน้าผู้ช่วยใต้จุนจิมาเลยนะเสียน้องสาวเลยก็หนุ่มเยอะมากพี่ดีจีนี่เนี่ยเนี่ยเจ้าเจ้าตุ้งยี่เจ้าที่ดูเรื่องนะเสียน้องสาวเลยก็หนุ่มเยอะมากพี่ดีจีนี่เนี่ยเนี่ยเจ้าเจ้าตุ้งยี่เจ้าที่ดูเรื่องนะเสียน้องสาวเลยก็หนุ่มเยอะมากพี่ดีจีนี่เนี่ยเนี่ยเจ้าเจ้าตุ้งยี่เจ้าที่
ก็ปวงจะเนาะဖြစ်တယ်လေကြောင့်ဖြစ်တယ်ဆိုရအောင်ဒီကြရတဲ့သူတွေနာထွက်လာပြီးရအောင်ပါဒီတာခန့်တွေအတွက်ကိုပုံမလုံးချုံနဲ့သူတို့ဘွားတွေကိုပို့ပြီးတော့မှအမခန့်ချက်ရှိနိုင်တဲ့လုံဆောင်ချက်တွေဖြစ်နေဆိုရနေနဲ့လုံဆောင်ဖြစ်ပါတယ်ဒီတာခန့်ပြည်သူတွေနဲ့လည်းအခုတမျိုးရေလူခံပြီးတောင်းဆိုနေရတယ်ဆိုတာရရှိမှာအစမပြေနိုင်ပါအဲ့အတွက်ကြောင့်မလို့တာဝန်ရှိတဲ့ဒီចောင်းပြီးတွ
ูยานี่เนาะจิโกมาดีด้าคันนี่ตะแกขันซานี่อะไรพอมาบาจองผิดแต่บลูจองผิดแต่บารีด้วยบลูกู้ซาไปแม่สุดแล้วลุ่ส่องชิมမျိုးကိုတိတိယယောင်နဲ့လုံလုံချုံချုံဖြစ်အောင်ဆက်လက်လုပ်ဆောင်ပေးခွင့်ပါတယ်ကျေးဇူးတင်ပါတယ်ဂျီရီယာအန်ရမရှိဘူးဆိုတဲ့နေရာမှာကျွန်တော်ဒီဒေတာတစ်ချောင်းလုံးမှာမွေးကလေးကနေပြီးတော့မှအခုအခုကာလအထိနေလာကြတဲ့ဒေတာခံတွေဒီတစ်ချောင်းလုံးတုံ့ဆွဲလာကြတာဒီလိုမျိုးဟိုမဲွားတယ်ပေါ့မြင်တာတဲ့ဟာမျိုးအထိဖြစ်သွားတော့တဲ့အထိကိုကျွန်တော်မချုံခဲ့ဘူးလို့ကျွန်တော်ထင်ပါတယ်အခုရုပ်ချက်ကြီးတစ်မျိုးရေမဲလာတဲ့ဟာကကိုပုံမှန်တောင်းနေကြတုံးနေကြရေကမဲသွားတယ်ဒီဘက်မှာလည်းတိုက်တိုက်ဆန်ဆန်စီမံကိန်းရှိနေတယ်ဆိုတဲ့ပုံမှာဒေတာခံရင်လည်းဆိုးရိမ်ပါတယ်ပြီးတော့ရေမဲသွားတဲ့ပုံမှာကျွန်တော်ဒီကြည့်မဲ့သွားတဲ့ပုံမှာဆိုတာမြင်သာတဲ့ဟာပါကိုပုံမှန်သုံးနေကြဟာလေးကဟိုညံ့ညမ်းသွားတယ်မဲ့သွားတယ်ဆိုတဲ့အတိတ်ပဲကဒါအနည်းရှိရဆိုတဲ့အတိတ်ပဲပါဗျပြီးတော့နောက်တစ်ချက်ကတော့အခုဒေသခံတွေကျော်ကြီးဝင်လာတဲ့ရွာလမ်းတစ်လျှောက်လုံးမှာဆိုလို့ရှိရင်လည်းအိမ်ရှိမှရေပုံးနေထောင်လာရပါတယ်ပတ်စံဘလောက်ပဲရှိကျော်ကြီးမရှိဘူးဆိုလို့ရှိရင်အသက်ဆက်ရှင်ဖို့အတွက်ခက်ပါတယ်အဲ့တော့ဒီရေတွေရဆိုလို့ရှိရင်လည်းအစိုးရဒီမှာဝေစီလက်တွေးပေးတဲ့ပြောနေပေမဲ့ဒီရေတွေကကျွန်တော်တို့အလူခံနေရတဲ့ရေတွေဖြစ်ပါတယ်ဗျအဲ့တော့နောက်ဆုံးဒီရေမဲသွားတဲ့ရေကငကူရှိနေပြီးသားနဲ့မဲသွားတဲ့ကိစ္စနောက်မှာဒေသခံတွေအနေနဲ့ဆိုရင်ပူပန်ပါတယ်ဒီပေါ်မှာလည်းအနေရရှိရဆိုတော့ခံစားရတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီရေတွေကိုဟိုအလူခံပြီးတောက်သွင်းနေရတာဖြစ်ပါတယ်ဗျဟုတ်ကဲ့ဗောနောနောက်ဆုံးတစ်ခုအနေနဲ့မေးကြပါဗောနောဒီဆက်ယုံနဲ့ဗောနောဆိုရရဲ့အဖွဲ့ချမ်းမှာအခုအနေနဲ့ဘယ်လိုမြင်နေလဲမသိဘူးဗျာနော်ဆက်ယုံနဲ့ဆိုရအဖွဲ့ကြားထဲမှာကျွန်တော်အဲတချို့အဲ့ဒါတော့ကျွန်တော်နေတဲ့တရားမသိပါဘူးဒါပေမဲ့ကျွန်တော်နေတဲ့ပြောလို့ရတာကဆက်ယုံကျွန်တော်တို့ခုနဆက်ယုံနဲ့ဒီကြီးရွာနဲ့ဆိုလို့ရှိရင်ကျွန်တော်ဘလောက်မှမဝေးရောဗျ5မိနစ်လောက်လေးလာလို့ရှိရင်ရပါတယ်အဲ့ဒါတွေအကုန်လုံးကကျွန်တော်တို့ခုနပြောတဲ့ EIA SIA လောက်ခဲ့လားဆိုတော့မေးချင်ပါတယ်ကျွန်တော် Environmental Social Impact Assessment တဘာဝပတ်ဝန်းကျင်နဲ့လူမှုထိခိုက်မှုပေါ်တကယ်လောက်ခဲ့ရလား EMP လို့ပြောတဲ့ Environmental Management Plan တဘာဝပတ်ဝန်းကျင်ထိခိုက်မှုအပေါ်မှာစီမံခန့်ခွဲထားတဲ့ plan တွေတကယ်လောက်ဆောင်ခဲ့ရလားပေါ့နော်အဲ့ဒီစံနှုန်းတွေတိုင်းတာဆိုလို့ရှိရင်ဒီလောက်ကြီးရွာနဲ့ဆက်ယုံနဲ့ဒီလောက်ကတ်နေတဲ့ဟာပြီးတော့နောက်တစ်ခုကြောင်ပြီးသွေးလို့ပြောတဲ့အရန်အနေနဲ့ညာတဲ့ကြောင်ပြီးသွေးကြီးကိုကြီးရွာနဲ့အလောက်ကတ်ပြီးသုံးနေတဲ့ဟာကတော့ကျွန်တော်တို့ပြည်နယ်ဆိုရအနေနဲ့လည်းဒီဒေသခံတွေပေါ်မှာတခြားဟိုတခြားထည့်သွက်ခဲ့ရလား EIA SIA တခြားလုပ်ခဲ့ရလား EMP တခြားလုပ်ခဲ့ရလားဆိုတဲ့ဟာမျိုးကျွန်တော်ပြန်မေးချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒီကြံရပါတော့ဒီလက်ရှိမှာပေါ့နော်ဒီမှာ28ရာလောက်ဖြစ်နေပြီပေါ့နော်ရင်းနှီးတနာရင်းတင်တော့အစိုးရကဒီလူတွေတိတိပြုတ်ထားတဲ့ဆိုတော့အခုအနေနဲ့ဘယ်လိုမြင်လဲမသိဘူးဟုတ်ကဲ့ဗျကျွန်တော်ဟိုညစ်လူရှူထားရဲဆိုတဲ့ဟာတဲ့ကျွန်တော်ဟိုဖွံ့ဖြိုးရေးဆိုတဲ့ခေါင်းစဉ်အောက်ကနေရောမှာဒီကျေးရွာမှာရှိနေတဲ့ဒေသခံတွေကိုရေကဘာမှဖြစ်ပါဘူးဆိုဝန်ကြီးချုပ်ကလည်းလာပြီးရေတောက်ပြတဲ့ကိစ္စကရေတောက်ပြရုံတည်းမဟုတ်ဘူးကနော်သူကတရက်လေးလာပြီးရေတောက်ပြတယ်ပြရလို့ရှင်ဘာမှဖြစ်ပါဘူးဆက်လုပ်ပါဆိုတဲ့ဟာဒါပေမဲ့အဲ့ဒါကဒီမှာရေတစ်သက်လုံးတုံးလာတဲ့ရေကရုတ်ရက်မဲသွားတဲ့ပုံမှာဒေသခံတွေနေနေတော့စိုးရိမ်မှုရှိပါတယ်ပြီးတော့နောက်တစ်ခုကဒီပုံမှာဘာမှမဖြစ်ပါဘူးပြောနေတဲ့ဟာကတော့ဒီဒေသတွေကရှိနေတဲ့လူတွေရဲ့ခံစားချက်တွေဒီဒေတာကနေပြီးတော့မဲပေးပြီးတော့มาဖြစ်လာတဲ့ရွေးချယ်ခံရတဲ့အစိုးရကဒီဒေတာခံရနေရဲ့အတန်တွေစကားတွေစိုးရိမ်မှုတွေကိုလက်တွေ့ရှုထားတယ်လို့ထင်ပါတယ်ဗျာဟုတ်ကဲ့ဗောနော်ဒီလက်ရှိမှာတောင်မီးသေးဆက်ရုံကြောင့်ကိုပြောလိုက်ပါအဲ့ပေါ်မှာတောင်မီးသေးဆက်ရုံဒီရွာတွေကိုဗာမြန်
ya lo bi le ha yo shi ke la o oh okay ba ai a ra ne patal lo ro jo data kan o me chi ma ba so chi ba ba la okay ba di ka lo a song pyo me so yin data kan ni ye lo a song pyo me so ko ni ne pi ne su a pwe ko ba nan pyo chin ne okay ba let shi ya ro da di pi ne ta khu de ma mho ba kyin pi ne ta khu de ma mho ba myama ta nai kan lo ma phun chu yi khong sin ao ka twa pyo ma chaung mi twei thong me so ye kai sa long wa yat tan tha tin ma de jo ro chaung mi twei ya ni thwat la de so jo re so jo re ya တကပါလုံးမှာရောကျွန်တော်ပြင်နေတကပါလုံးမှာလည်းအများကြီးတက်တည်အများကြီးရှိပါတယ်အဲ့တော့ကျွန်တော်ပြောချင်တဲ့စကားကတော့ဖွင့်ဖြိုးမှုကောင်းစဉ်အောက်ကနေပြီးတော့မှာတွားနေတဲ့အချိန်မှာအကြောင်းမီသွေးသုံးချင်းကိုလုံးဝရက်ထားတင်ပါတယ်အကြောင်းမီသွေးမသုံးဘဲနဲ့ကျွန်တော်တို့နောက်ထပ်တခြားရောနီလန်းအဖြစ်ဖွင့်ဖြိုးရေးကိုကျွန်တော်တို့ဖော်ဆောင်လို့ရပါတယ်ဖွင့်ဖြိုးရေးကိုအချိန်ဟုန်မြင့်စွာတဲ့ဒေသ